မြတ်စွာဘုရား၏တရားဒေသနာတော်တွေကိုအခြေခံပြီးတော့အခက်ခဲကြားမှာဆိုတဲ့တရားတော်ဖြစ်ပါတယ်။ဘဝတစ်ခုရလို့ရလာလို့ရှိရင်ဆင်းရဲကိုရတာပဲ။ပရိသန္တွေနေလာတာဟာဆင်းရဲပဲ။အဲ့တော့အခက်ခဲဆိုတာလည်းဒီဘဝထဲမှာကြုံရတဲ့အစဉ်တန်းစားတစ်ခု။အတိတ်တုန်းကမသိခဲ့တဲ့အကြောင်းတွေမသိဘူးဆိုတာကိုဆင်ခြင်ကြည့်တော့သူကဆင်းရဲကိုလည်းဆင်းရဲမှမသိခဲ့ဘူးဆင်းရဲကိုဖြစ်စေတဲ့အကြောင်းလေးကိုမသိခဲ့တဲ့အတွက်ကြောင့်ပွာလာခဲ့မိတယ်တခါမှလည်းဆင်းရဲကငြိမ်ချမ်းမှုကိုမခံစားဘူးခဲ့ဘူးဆင်းရဲကနေပြီးတော့ငြိမ်ဖို့ဆင်းရဲကင်းဖို့ဘယ်လိုနေရမလဲဘယ်လိုမြင်ရမလဲဘယ်လိုအားထုတ်ရမလဲတမာတိကိုဘယ်လိုရအောင်ထူထောင်ရမလဲပညာနဲ့ဘယ်လိုဆင်ခြင်ရမလဲဆိုတဲ့နိဂလန်တွေကိုမသိ။တာမန်ဘုထုဆိုတဲ့ဆင်းရဲရဲ့တဘာဝလှတာမြင်ချက်မှာပဲ။မကြိုက်တာမြင်မုန်းမှာပဲ။ပြောစရာရှိပြောမှာပဲ။လှုပ်စရာရှိလှုပ်မှာပဲဆိုတဲ့တဘာဝနဲ့နေခဲ့တာအနာမတကသန္တရာသန္တရာအရှိကြီးနေလာပြီးသွားပြီ။ဖျားရည်အဆူဆူပွင့်တယ်စင်ရင်ရင်ရာလမ်းကိုပြတော်မူသောဘုရားရှင်များများစွာပွင့်ထွန်းခဲ့တယ်။ဒါပေမဲ့ကိုယ်ရင်မပါခဲ့ဘူး။အဲ့လိုမပါခဲ့ရခြင်းကိုပြန်ဆင်ခြင်းရင်တော့မှပဲ။တော်တော်ကိုမိုက်မဲခဲ့တာပါလားလို့တွေးရမယ်။အခုမြတ်စွာဘုရားသာသနာနဲ့ကြုံနေသေးတယ်။ဘုရားဟောတော်တရားတော်များအဝိဇ္ဇာဖြစ်စရာသင်္ခါရမသိမှုအဝိဇ္ဇာကြောင့်ပုံညာပြီးသင်္ခါရဆိုတဲ့ကာမဝဆရာကုသိုလ်တွေရူပဝဆရာကုသိုလ်တွေလောက်ကြတယ်အပုံညာပြီးသင်္ခါရဆိုတဲ့အကုသိုလ်တွေလောက်ကြတယ်အာနိစာပြီးသင်္ခါရဆိုတဲ့အရူပကုသိုလ်တွေပွားကြတယ်လို့ဒီလိုနားလည်စေတော့တရားတွေကိုနာကြားခွင့်ရကြသေးတယ်အဲ့ဒီတရားတွေကိုခြုံငိမ့်စေဖို့အဲ့ဒီဆင်းရဲတွေကိုခြုံငိမ့်စေဖို့အတွက်မှန်မှန်ကန်ကန်မြင်တတ်တဲ့သမာဓိတ္တိဉာဏ်နဲ့ဒါကတော့ယုတ်ပဲဒါကတော့နံပဲယုတ်သည်ဤကဲ့သို့ဖြစ်၍ဤကဲ့သို့ချုပ်သည်နံသည်ဤကဲ့သို့ဖြစ်၍ဤကဲ့သို့ချုပ်သည်စသည်ဖြင့်မှန်စွာမြင်တဲ့ဉာဏ်ကိုပွားရမယ်မှန်စွာတွေးတော်ကြံစည်၍နိက္ခမဝိတ္တတိဟုသောကာမဂုဏ်တရားတွေကနေလွတ်မြောက်ဖို့အတွေ့အကြံစင်ရွေကနေလွတ်မြောက်ဖို့အတွေ့အကြံမှန်သောအကြံရှင်းနေရမယ်အဲ့ဒီလိုလွတ်မြောက်စေဖို့အတွက်မှန်ကန်သောအတွေ့တွေရှင်းရမယ်ဒီလိုနဲ့ကိုယ်သီလပိုင်းမှာလည်းလုံခြုံစွာစောင့်ထင်ရတယ်ဝစီကံအားဖြင့်ကာယကံအားဖြင့်အတ္တမောဟံကြောင့်မူအားဖြင့်သီလပိုင်းလုံခြုံအောင်လည်းကြိုးစားကြရတယ်သီလလုံခြုံတဲ့ပုဂ္ဂိုလ်လည်းအခက်အခဲတွေကိုကျော်ပြန်နိုင်ကြတာပဲဒါနောက်ပိုင်းကြတပည့်ချင်းနဲ့ပြောပြရင်လည်းတွေ့ရလိမ့်မယ်တတိကောင်းတဲ့ပုဂ္ဂိုလ်အခက်အခဲတွေကိုကျော်ပြန်နိုင်တယ်ဝိရိယစိုက်နေတဲ့ပုဂ္ဂိုလ်အခက်အခဲတွေကိုကျော်ပြန်နိုင်တယ်အခက်အခဲတွေကြားမှာပဲအေးချမ်းစွာနေနိုင်တယ်တည်ကြည်တဲ့တမာရီရတဲ့ပုဂ္ဂိုလ်ကလည်းအမြဲတမ်းတည်ကြည်တဲ့စိတ်ကိုရထားတဲ့အတွက်အမှားနဲ့မကြုံဘူးအခက်အခဲတွေကိုကြော်ပြနိုင်တယ်ဒီတော့ဒီအခက်အခဲကိုပြန်ပြောရမယ်ဆိုရင်တော့ဘဝရလာကြတဲ့ကိုကဆင်းရဲရတယ်ဆိုတော့အခက်အခဲပါလာတယ်ตายရတာတွေလည်းကြုံမယ်မตายရတွေလည်းကြုံမယ်ตายရသည်ပဲဖြစ်ပါစေမตายရသည်ပဲဖြစ်ပါစေဘယ်လိုတရားပဲမဆိုခဏသာတည်ကြတယ်စိတ်ချမ်းသာတယ်ဆိုတော့လည်းခဏပဲတည်ပြီးခဏပဲပြတ်တဲ့တရားစိတ်ဆင်းရဲရဆိုတာလေခဏသာတည်ပြီးခဏသာပြတ်တဲ့တရားအဆင်ပြေရဆိုတာလေအခိုက်တန်တာပဲအဆင်မပြေဘူးဆိုတာလေအခိုက်တန်တာပဲသူကဘုံလုံးတစ်လက်ငပြန်တစ်လက်မှန်ကင်းတစ်လက်ထင်းတစ်လက်ဘဝဆိုတာမြင်လိုက်နှိမ်လိုက်နဲ့လောကနဲ့လွတ်တဲ့ဘဝမဟုတ်ဘူးဒီတော့အခက်ခဲဆိုတာကြုံကြမှာပဲဒီအခက်ခဲတွေကိုငြင်းညူနေမဲ့အစာဩတဘာဝတရားပဲလို့
လက်ခံလိုက်နိုင်မယ်ဆိုရင်သို့မဟုတ်မြတ်စွာဘုရားဟောတော်တရားတော်အရာယံအကျင့်တရားတွေနတုံမာကံတင်တို့ပိုင်ဆိုင်သောအရာမဟုတ်ပေတန်ထိုတင်တို့မပိုင်သောအရာကိုပဇဟထစွန့်ပြစ်ကြကုန်လောလို့ဘုရားရှင်ဟောခဲ့တာရှိတယ်ဘယ်အရာမှကိုမပိုင်ဘူးဆိုတာတိတိကျကျစဉ်းစားရင်တွေ့လိမ့်မယ်သူတစ်ပါးကိုပိုင်ဆိုင်ဖို့အနေနဲ့တာကိုယ့်ရဲ့ကိုယ်အတွင်းကအင်္ဂါတွေကလေးစားတွေကိုတောင်ကိုမပိုင်ဘူးအမိန်ပေးလို့မရဂယုဆိုင်နေတဲ့ကြားထဲကဘဒဝိတက်ကဖောက်တယ်ဂယုဆိုင်နေတဲ့ကြားထဲကအာဘောဓာတ်ကဖောက်တယ်ဘလောက်ဂယုဆိုင်ဆိုင်ဝါယောဓာတ်ကဖောက်ခြင်းဖောက်တယ်ဂယုဆိုင်မှုတွေမပြတ်လှုပ်ပေးပေမဲ့ဒေဇောဓာတ်ဖောက်ခြင်းဖောက်တယ်အဲ့တော့ကိုပိုင်ထားတဲ့ရုပ်ကကိုဖောက်ပြန်တဲ့သဘောခံစားမှုဝေဒနာမှတ်သားမှုတင်ညာစေတော်တဲ့စေတနာသီးဟူသောသင်္ခါရတည်တဲ့ဝိညာဏသီးဟူသောသဘောတရားတို့ကလည်းခဏဖြစ်ပြီးတော့ခဏပြတ်ပြီးဖောက်ပြန်တဲ့တရားတွေကြီးပဲကိုမပိုင်ဘူးသူတို့ဒီအကြောင်းတရားရှိပြီးတော့ခဏသာလာပြီးတိုက်ဆိုင်ပြီးဖြစ်တာဥပမာအစင်းရှိတယ်မြင်လို့ရတဲ့သကုပ္ပတာရာရုပ်လည်းရှိတယ်အစင်းနဲ့မျက်စိနဲ့စုံလိုက်တဲ့အတွက်ကြောင့်မြင့်သိစိတ်ဖြစ်လာဒိဋ္ဌံသင်္ကတိဖတ်တော့အဲ့ဒီသုံးပါးပေါင်းစုံတဲ့အတွက်ကြောင့်ဖတ်တာဖြစ်တယ်အာယုံထိမှုသဘောဖြစ်လာတယ်ဖတ်တာပစ္စယဝေဒနာအာယုံနဲ့ထိပြီးဆိုရင်ခံစားတယ်ကောင်းတယ်လို့နှလုံးသွင်းရင်ဒုက္ခဝေဒနာခံစားမယ်မကောင်းဘူးလို့နှလုံးသွင်းတော့ဒုက္ခဝေဒနာခံစားမယ်တိခါမြပဲဆိုရင်ဥပေက္ခဝေဒနာခံစားမယ်ဒီဝေဒနာကလည်းနန္တရားတတ်တတ်ပဲခဏသာဖြစ်ပြီးခဏသာပြတ်တာအဲ့တော့ဒိဋ္ဌံသင်္ကတိဖတ်တော့ဖတ်တာဖြစ်ပြီးရင်ဖတ်တာပစ္စယဝေဒနာမမြဲသောဝေဒနာသာဆက်ပြီးတော့ဖြစ်တယ်မတည်မြဲသောအစဉ်ရုပ်တရားကိုအကြောင်းပြုပြီးတော့မတည်မြဲသောမျက်စိအခြေတက်သကုပ္ပတာရာရုပ်ကိုအကြောင်းပြုပြီးတော့ခဏဖြစ်ပြီးတော့ခဏပြတ်၍အာယုံရှိမှအကြောင်းရှိမှပေါ်လာသောမြင်သိစိတ်ကခဏဖြစ်ပြီးခဏပြတ်တဲ့သဘောတရားပဲအဲ့ဒီမမြဲသောခဏဖြစ်ပြီးခဏပြတ်တတ်သောမြင်သိစိတ်ကိုအကြောင်းပြုပြီးတော့အာယုန်ထိမှုဖတ်တာစေတသိက်ဖြစ်လာအာယုန်ထိမှုဖတ်တာကြောင့်ခံစားမှုဝေဒနာမတည်မြဲမှုတပါသဘောတရားတစ်ခုပဲထပ်ပြီးတော့ဖြစ်တယ်အမှန်တကယ်ကတော့မြင်သိစိတ်ဖြစ်တယ်ဆိုတာနဲ့စိတ်ဖြစ်တိုင်းအမြဲတမ်းရှင်တဲ့တပ္ပစိတ္တသာရဏဏစတ္တသိခုနှစ်ပါးရှိတယ်။ဖတ္တဝေဒနာ၊တင်ညာ၊စေဒနာ၊ဧကကတာ၊ဇေဝိတ္တရိ၊မနတိကာရဆိုတဲ့စတ္တသိခုနှစ်ပါးကဘယ်စိတ်ဖြစ်ဖြစ်ပါတယ်။ဒီလိုဆိုတော့အကြောင်းတရားမှာမြင်သိစိတ်ကဖြစ်လိုက်ပြီ။ဒါဆိုရင်ဒီခုနှစ်ပါးကလည်းဖြစ်မှာ။အဲ့ဒီခုနှစ်ပါးဖြစ်တဲ့အချိန်မှာကိုဖတ္တာကိုအကြောင်းတရားအနေနဲ့ယူလိုက်ပြီးတော့ဝေဒနာကိုအကျိုးတရားအနေနဲ့ယူလိုက်တယ်ဒီလိုကြည့်တော့စိတ်ဖြစ်တိုင်းရှင်တဲ့စတသိက်ခုနှစ်ပါးမှာဝေဒနာပါတယ်သင်ညာပါတယ်ဝေဒနာဖြစ်တာနဲ့အတူသင်ညာကလည်းဖြစ်သွားမှာပဲဒီတော့ဝေဒနာကဝေဒနာခန္ဓာဖြစ်ပြီးမြင်သိစိတ်တွေဟူသောဝိညာဏခန္ဓာကိုအကြောင်းပြုပြီးတော့ဝေဒနာတွေဟူသောဝေဒနာခန္ဓာလည်းဖြစ်တယ်သင်ညာတွေဟူသောမှတ်သားမှုသင်ညာခန္ဓာလည်းဖြစ်တယ်အကြောင်းပေါ်ဒီပြီးတော့အကျိုးလေးဖြစ်လာသူတို့ကလည်းမမြဲတဲ့သဘောလေးတွေပဲအကြောင်းရှိမှဖြစ်တော့အကျိုးတရားတွေပဲခဏလေးပဲတည်တယ်အဲ့မှတ်သားမှုဆိုတဲ့သင်ညာကလည်းခဏလေးပဲတည်တယ်ဒီလိုနဲ့ဝေဒနာကဝေဒနာခန္ဓာဖြစ်ပြီးသင်ညာကသင်ညာခန္ဓာဖြစ်ပြီးခုနှစ်ပါးထဲမှာဝေဒနာနဲ့သင်ညာနဲ့ဖယ်လိုက်ရင်ဖတ်တာပြီးတော့ဝေဒနာသင်ညာဆိုတော့ဖတ်တာရယ်စေဒနာရယ်ဧကကတရယ်ဇီဝိတ္တရယ်မနတိကာရကျန်တယ်သူတို့ကသင်္ခါရခန္ဓာပဲအဲ့တော့မြင်သိစိတ်ကိုအကြောင်းပြုပြီးတော့စေတသိက်နာမ်ခန္ဓာတွေဖြစ်ကြတာအဲ့ဒီမှာဖတ်တာကိုပရမအကြောင်းလာယူထားတယ်ဖတ်တာကြောင့်ဝေဒနာဖြစ်တယ်လို့အကျိုးအနေနဲ့ဟောထားတယ်စေတသိက်အနေနဲ့ပြောမယ်ဆိုရင်မြင်သိစိတ်ဖြစ်တာနဲ့ဒီစေတသိက်ခုနှစ်ပါးကစိတ်ဖြစ်တာနဲ့ရှင်းကြတာဒီလိုဆိုတော့ဝေဒနာလည်းဖြစ်တယ်၊သင်ညာလည်းဖြစ်တယ်၊သင်္ခါရလည်းဖြစ်တယ်။သင်္ခါရကတော့ဖတ်တာ
Patago jump you bido, dating Karakanagale, Mamiebu, two jump you bido, Widena, Widena canagale, Mamiebu, two jump you bido, Widena bisiatana, Arima Gilida Pietola. Tanaga, Netabwe, Ayon Jamle, Tanapchete. Manetabwe, Sinere, Widena Kanzane, Dua, Chanda Mubu, Pianbido, Tantan, Eta, Dracha, Raga Nudia, Pian Kainabe, Arima Tanapchete. Dilone, tu tantama, tanatea pielare at what? Eri tanatea. A young egetu, tanatea piepojeti, dokata, sinyajin, the mudio pitching bail, payachin hot haro. Tanapien gobe, sinye pietome. Sinyeriga bari piemeleto, tanapisia, ubarana, a soeri pieme. Dati sway, mana soeri swayme. Ubarana bisia bawo, di a soeri, a cheek and bureau. Nga soe, tu soe, pogo soe, kain soe, tarina soe bir a loaded lodo, kona lodo kaya cane piete, no capioro was he cane piete, sega tuero, manogane piete, ra, gama bawa. Di canego lodo, boapesia sardiso, no tapri than de yabu, a chom piatuavi. Arizati gale, sing agent yave. Debaga, a chom de pique jare, tana gale. Tua, then Karakanda. Mamieto diabe. Mamieto diago, a young can bureau. Uba dance with it. Mamieje, dictate, manaro, piete. I mamieto Uba dan diago, a young bureau. Gamu badam, soro, loba. Datu badam, soro, dati. Dilabru badam, dative. Atawaru badam, ata datiga, dative. Arother loba and dati, Uba dan, to get diago a yasu. Erilo loba dea, dati dea, ubarana besia, pawazo, can we loja, kuduga, agudu, can we loja. Tariele, mamiera rive. Kuduga, agudu, candiga, tibaga, selenago, a yen can biro. Pielato, go a muya, no a muya, say a muya rive. Go a muya riga, kaya winya yote and epi, yote piete. No a muya riga, was he winya yote and ene, yote piete. Manoga, apiano, di satema. Duijin, janjin, sare, gilida, boajin, sare, monogandi pite. Ero gongde, gudu, monogandile, pitchin pime, magondo, agudu, monogandile, pitchin pime. Dilu butare, gandiadrejang, bridadiga, yago, yaome. Ero tibaka gandigale, mamiebu, gandigale, nango, a jong can pite, yone, yogo, a jong can be pite, nane. Nayonaba, Bongo, John can be repito, Gandayarine, Arikan Rebeso, Yuna Name, Saint Agent Diave, Saint Agent Diago, John can be, Obama, Breathan in Agen, Saint Yago Tapirio Yard, Breathan in Elido, Ari Breathan de Jango, Obama, Sadi Bissia, Saramarana, Ojen Dejen, Sadi Rugo, Yagon Dorabe. Dilo ne beso yin jare ngu jwe jare ku sin ye de sik sin ye de pien zwa pien pen de so de sin ye de dukkha de akhet khe de myo song bo o la bi so da ga le bwa ma akhet khe de khu jong da be na la bi so da ga le yoga ya de so da le bwa ma akhet khe de khu jong da be o twa chin haung twa chin na twa chin yu yuen la chin da ri ya akhet khe de phet la They song jay, Jessie jay. A Jessie net jones for Raleigh, a cacket jonab. They song jay sort at the bogale, a cacket a coup. Dillo a cacket in it, Joan Labi so yen, so yen jar, mo jar. Go sing yere, say sing yere. Jens are pin bandy, taha. I only ne patabi. Joan water sing yen a patabi. Joan water a cacket in a patabi. Don't look day, look corre. Go go. La chung wa de diari ga anna yu dwara, go ga, shung dwara. Kakere go, shung dwara de. Amanaga maro, di kakere go, go ga, anna yu nao, diane, joza. Yara ga, senyeri jibe, senyeri jondo, kakere be, duini mabe. Luba loga jizurale, go lojana mayado, malojana rego, pisido, anata loga. Another loga so gre maro. Nga yogo, dilo bongsam pibasi, dilo bongsam pibasi nail, don't alo me ya.
ငါရဲ့ခံစားမှုကတော့အမြဲတမ်းစိတ်ချမ်းသာမှုပဲခံစားခြင်းတယ်စိတ်ဆင်းရဲမှုကိုမခံစားခြင်းဘူးလို့တောင်းတလို့မရဘူးငါရဲ့မှတ်သားမှုကလည်းအမြဲတမ်းမညာကောင်းပါစေမှတ်သားရတာမကောင်းတာမျိုးမဖြစ်ပါစေနဲ့တောင်းတလို့မရဘူးကိုယ့်ရဲ့စေတနာစေစောမှုတည်တဲ့တိစိတ်ဒီတရားတွေကိုလည်းကိုယ့်ဖြစ်ခြင်းတလို့ပဲဖြစ်ပါစေမမြင်ခြင်းမသိခြင်းတာတွေမသိရပါစေနဲ့လို့တောင်းတလို့မရဘူးတိတော့ အကြောင်းရှိရင်အကျိုးတွေကဖြစ်လာမှာပဲအတိတ်ကအကြောင်းရှိရင်ပြစ္ဆုတ်ပါမှာအကျိုးကိုခံစားနေရမှာပဲအခုအကြောင်းတွေလုပ်ရင်အနာဂတ်မှာအကျိုးတွေကိုမလွဲမသွေခံစားရမှာပဲအကြောင်းရှိရင်အကျိုးကဆက်ပြီးတော့ဖြစ်နေအောင်မှာအကြောင်းဖြစ်နိုင်ဖို့ဖြစ်တတ်ဖို့လိုတယ်ဒီတော့လောလောဆယ်အချိန်မှာကိုတွေ့တာမှုဘယ်လောက်ရှိသလဲပတ်သက်မှုဘယ်လောက်ရှိသလဲကိုအာယုံကြမှုဘယ်လောက်ရှိသလဲဒါကိုဆင်ခြင်
အခက်ခဲကပုဂ္ဂိုလ်ကြောင့်ဖြစ်တာလားတဘာဝကြောင့်တဘာဝဘေးကြောင့်ဖြစ်တာလားစနစ်တွေကြောင့်ဖြစ်တာလားလောကအခြေအနေတစ်ခုခုတွေပြောင်းလဲလို့ဖြစ်တာလားလူမှုရေးကြောင့်လားစီးပွားရေးကြောင့်လားပညာရေးကြောင့်လားတမျိုးမျိုးသောအရေးတွေကြောင့်လားအခက်ခဲကဘယ်အကြောင်းလဲလို့စဉ်းစားလိုက် ဒီခက်ခဲကိုဖြစ်စေတဲ့အကြောင်းကိုပြန်ပြီးတော့ဆင်ခြင်ကြည့်အဲ့ဒီအကြောင်းတရားကကိုဖန်တီးလို့ရနိုင်သလားကိုတွန်းလှန်လို့ရနိုင်သလားကြည့်တော့အမှန်တကယ်တော့အဲ့ဒီအကြောင်းတရားတွေကအကြောင်းရှိလာရင်သူတို့ကလည်းပေါ်လာတော့အကျိုးတရားဖြစ်နေပြန်ရောအကြောင်းရှိရင်သူတို့ပေါ်နေမှာပဲပေါ်ရင်ကိုယ်နဲ့ထိရတွေ့ရမှာပဲထိတွေ့နေတဲ့အချိန်မှာကိုယ်မှာရှောင်ကြဉ်မရဘူးပြေးကြဉ်မရဘူးတွေ့တယ်ပြ
Pogo, Poma, Cobalo, Ayongjan, Italy, Sora, Saint Jam. Goya Tanyos and Ari Pogo, Poma, Balo, Ganyan, Italy, Sora, Saint Jam. Tanyos and Sora Nayama. Chicken Jensore, Kamara Gatanyos and Shidalo. Mountain and Yetra Jensore, Briga Tanyos and Galashi. Ara di Ludiago, Cobalo Chetale, Cobalo Mong de Lepoma, Moody Viro, Kakea Jonah. Goda Chetadu Poma Jarole. ချစ်တဲ့အတွက်ကြောင့်ဆိုရင်လေဒုက္ခရောက်မှာကိုပူပန်းတယ်သူ့မှာဒုက္ခရောက်ပြီဆိုရင်လေကိုပူပန်းတယ်အဲ့တော့ချစ်တဲ့သူကြောင့်လေကိုမှာဒုက္ခတွေချစ်တဲ့သူကိုနောက်ဆန်တင်းနေရတာနဲ့ကိုမှာအခက်အခဲတွေဖြစ်လာမုန်းတဲ့သူကြပြန်တော့လေကိုသူ့ကိုဘယ်လောက်တောင်စိတ်ဝင်စားနေတယ်လဲသူဘာလို့လို့ဘာပြောပြောစိတ်ဝင်စားလောင်အားကြီးနေတယ်အဲ့တော့ကိုအေးအေးချမ်းချမ်းမနေနိုင်ဘူးသူကကိုယ့်ရဲ့
င်တယ်လွတ်လပ်စွာမသွားနိုင်ဘူးလွတ်လပ်သောစိတ်နဲ့မနေထိုင်နိုင်ဘူးအမြဲတမ်းလေးလံနေဒါလည်းအခက်အခဲတစ်ခုပဲတရားသဘောနဲ့ဆင်ခြင်ပြီးတော့လွတ်မြောက်သောစိတ်ဖြင့်နေနိုင်တဲ့သူမဖြစ်နိုင်တော့အမှန်ကလွတ်မြောက်သောစိတ်နဲ့နေနိုင်တဲ့သူဖြစ်ဖို့မြတ်စွာဘုရားကတရားတွေဟောထားတယ်ရုပ်ဆိုတာလည်းမမြဲသောတရားပဲလို့အမြဲဆင်ခြင်ပေးရမှာကိုယ်မှခံစားမှုပေါ်လာရင်ခံစားမှုကလည်းမမြဲသောတရားလို့ဆင်ခြင်ပေးနေရမှာမှတ်သားမှုစေစောမှုသိမှုဒါတရားဒီတရားတွေဟာမမြဲသောတရားတွေပဲလို့ဆင်ခြင်ပေးနေရမှာကိုယ်မဆင်ခြင်မိဘူးအဲ့ကိုယ်နဲ့ပတ်သက်တဲ့သူချစ်တဲ့သူကိုဆင်ခြင်ကြည့်တော့ဓာတ်လေးပါအစုသာဖြစ်တယ်ယုံနဲ့နံနဲ့ပေါင်းထားသောယုံနဲ့အစုသာဖြစ်တယ်လို့အကြိမ်ကြိမ်ဆင်ခြင်ပေးရတယ်ကိုယ်ဘလောက်ချစ်ချစ်သူသည်သူခန္ဓာကိုယ်ဟာပြောင်းလဲဖောက်ပြန်มาပဲသို့မဟုတ်သူစိတ်သူခံစားမှုသူမှတ်သားမှုသူစေတနာတွေဟာပြောင်းလဲဖောက်ပြန်มาပဲပြောင်းလဲတတ်တဲ့သဘောတွေကိုပိုင်ဆိုင်ထားတော့ခန္ဓာငါးပါးအစုသာဖြစ်တယ်လို့အကြိမ်ကြိမ်ဆင်ခြင်ပေးရင်သူ့အပေါ်မှာရောက်နေတဲ့စိတ်တွေတပြေးပြေးနဲ့ခေါင်းပါလာလိုက်အမှန်ကိုမြင်လာလိုက်ပွားများပေးဖို့တော့လိုတယ်ဒါဆိုကို့မှာဝန်ထုတ်ယော့လာလိုက်မယ်တာမန်လောကီပေါင်ထဲမှာနေတာဖြစ်တဲ့အတွက်ကြောင့်မချစ်ဘဲနဲ့မနေနိုင်ဘူးလို့ပြောလိုက်ရတယ်မချစ်ဘဲနဲ့မနေနိုင်ချစ်ချစ်ရင်တော့နည်းနည်းချစ်ရင်နည်းနည်းလောင်လိမ့်မယ်နည်းနည်းလေးမယ်များများချစ်တဲ့သူတွေများများလောင်ပြီးတော့များများလေးနေတယ်ပေါ်ပါသောစိတ်ဖြင့်မသွားနိုင်မလာနိုင်ခန္ဓာဝန်ကိုမဆောင်နိုင်ကြဘူးဘုရားဆရှိတော်သူတော်ကောင်းကြီးများမြတ်စွာဘုရားရဲ့တပည့်တာဝကများပွားများကြင်ကြံနေသောတာဝကများကတော့လွတ်လပ်သောစိတ်ပေါ်ပါသောစိတ်နဲ့ခန္ဓာဝန်ကိုဆောင်နိုင်ကြတယ်ပ
ပေါ်ပါတော့ဝန်ဆောင်မှုမျိုးဖြင့်ခန္ဓာဝန်ကိုဆောင်ရွက်နိုင်ကြတယ်အဲ့ဒါဘာကြောင့်လဲဆိုတော့တွေ့တာမှုတန်ရောစဉ်ဖြစ်နိုင်ကြလို့မုံနဲ့သူနဲ့ပတ်သက်လို့လဲမုံနဲ့သူကိုအာယုံဆိုင်ကြည့်ဘလောက်မုံနေတာလဲအဲ့ဒါကိုသူ့ကိုစိတ်ဝင်စားမှုများနေလို့ကိုဒီလဲကိုရဲ့အတိတ်ကံနဲ့ဒီဘဝမှာဖြစ်တာဒီပစ္စုပန်ဘဝမှာတော့မှအရင်ကကြိုးစားခဲ့တော့အတိတ်ကံတွေကြောင့်အခုဖ
ठंड भी रो टमलों को तो आया माँ तू दिले टिपुआ माँ पियो तो कुदोगा आगुदोगा ने को ठंड भी रो तू ने टाने पुआ को तो आ माँ ऐरी लो सेंचे पे ले तो आप्शे मोंडू अबो माँ निका मु योजा ला ले मोंडे तो राम मशी रो बने कंकं ये जो को ठेने शाशा मिया ला भी को ये नंदा माप्शे ने रे बटीगा सोरे ठीबा लोरे से डू เปยตวานနိုင်တယ်ရော့သွားနိုင်တယ်ကင်းသွားနိုင်တယ်အဲ့ဒီမှာအခက်ခဲဆိုတာမရှိတော့ပုဂ္ဂိုလ်ကြောင့်ဖြစ်တော့အခက်ခဲကိုသူဖြေရှင်းနိုင်တယ်တဘာဝကြောင့်ဖြစ်တဲ့အခက်ခဲကိုလည်းဒါတဘာဝတရားပဲလို့ဆင်ခြင်ပေးရတယ်ဖြစ်ရမယ်အကြောင်းတရားဒီဖြစ်เสียအကြောင်းပါလာရင်ဖြစ်တာပဲနေပူတယ်နေရတာပူတယ်ရာတိဥတုတအားအပူချိန်နေမြင့်တယ်ဆိုအပူချိန်နေကိုမြင့်စေတော့ တတော်တွေခေါင်းပါလာခြင်းရေခဲတွေအရေးပြောလာခြင်းစတဲ့အကြောင်းတရားတွေကမ္ဘာမြေကြီးကအပူဓာတ်တွေထုတ်လွှတ်မှုများခြင်းကာဗွန်ဒိုင်အောက်ဆိုက်တွေထုတ်လွှတ်မှုများခြင်းစတဲ့အဲ့ဒီအကြောင်းတရားတွေကြောင့်အကျိုးဆက်တွေရတယ်ဒါတော့ကိုမပြုတ်နိုင်တဲ့ကိစ္စမျိုးကိုမပြင်နိုင်တဲ့ကိစ္စပြင်နိုင်တဲ့ကိစ္စတော့ပြင်မယ်ပြင်နိုင်တဲ့ကိစ္စမဟုတ်လို့ရှင်လက်ခံရုံပဲရှိတယ်ညှိယူမယ်တဘာဝတရား
ုခန္ဓာကိုယ်ကိုပဲညှိယူကိုယ့်ရဲ့တတိတရားကိုယ့်ရဲ့စင်ချင်ညာတရားကိုယ့်ရဲ့အာထုံမှုတရားတွေနဲ့ပဲညှိယူမယ်အသက်ဆက်ရှင်နိုင်အောင်ကြိုးစားသွားမယ်ဒီတိုင်းပဲဘယ်လိုအခက်အခဲမျိုးမဆိုဖြည့်ရှင်းလို့မရတဲ့အခက်အခဲဆိုတာမရှိဘူးလို့နှလုံးသွင်းရကြာတာနဲ့မြန်တာပဲကွာလေဒီတော့အခက်အခဲဆိုတာလူသားတိုင်းမှာကြုံတာကိုယ်တယောက်တည်းမှာမှထူကြပြီးကြုံတာမဟုတ်ဘူးဆိုတာကိုနားလည်ထားရင်တတ်သားသွားမယ်ကိုယ်မှာအခက်အခဲရှိရင်ကိုယ်ထနေတဲ့ကိုယ်ထပို့ပြီးဆိုးတဲ့သူတွေကိုလိုက်ကြည့်ဆင်ခြင်ကြည့်ဩဆင်းရဲဆိုတာကိုယ်မှာမဟုတ်ဘူးကိုယ်ထဆိုးတဲ့သူတွေတောင်ရှိတာပါလားလို့မြင်သွားလိုက်မယ်ဒီလိုမြင်သွားလို့ရှိရင်နေတတ်သွားတယ်ကိုယ့်ရဲ့ဒုက္ခတွေကိုယ့်ရဲ့အခက်အခဲတွေကိုမငြီးတော့မငြီးဘဲနဲ့အေးအေးဆေးဆေးနေလာနိုင်ပြီးတော့ဩအကြောင်းရှိလို့ဖြစ်တော်တရားဖြစ်လိမ့်မယ်အကြောင်းချုပ်ရင်တော့ချုပ်သွားမှာပဲဖြစ်ရမယ့်တရားတွေသည်ဖြစ်ကြမှာပဲပြည့်ရမယ့်တရားတွေသည်ပြည့်ကြမှာပဲလို့အမှန်တိုင်းမြင်သွားတဲ့အချိန်မှာနေလို့ထိုင်လို့တတ်သားသွားမယ်အခက်အခဲလို့မမြင်တော့သဘာဝတရားလို့မြင်လာလိမ့်မယ်ဒီတိုင်းပဲကိုယ်တတိနေကိုယ်ဉာဏ်ကိုဆင်ခြင်ပြီးတော့ကြံသောအရေးတွေမှာလည်းဒီလိုပဲလောက်ကြရတာပဲတစ်ချိန်ပြိုလဲရင်နောက်တစ်ချိန်ပြန်ထားနိုင်ဖို့စူးစမ်းကြရတာကြည့်ပဲပြိုလဲလိုက်တာနဲ့တစ်ခါတော့ပြိုလဲလိုက်တာဘယ်တော့မှပြန်မထတဲ့ပုံစံမျိုးကတော့ဒါကတော့ဝိရိယနည်းသောသူတွေရည်ရွယ်ချက်မပြင်းထန်သောသူတွေရဲ့အလုပ်သာဖြစ်တယ်ညံ့တယ်ပေါ့ဒီတော့ကိုကကိုဘဝရှင်နေသေးတယ်လောကီဘဝရှင်နေသေးတယ်ဘဝမပြတ်သေးဘူးဆိုတော့ခန္ဓာဝင်ကထမ်းရအောင်ခန္ဓာဝင်ထမ်းဖို့အတွက်ကကိုအတွက်မြတ်တာသောအစာရဖို့မြတ်တာသောအဝိအစာရဖို့မြတ်တာသောနေရာထန်ခင်းရဖို့ဆိုတာကြိုးစားနေရမှာပဲအဲကြိုးစားရင်းနဲ့တရားနဲ့ဆင်ခြင်ပြီးတော့သွားတော့မလောင်ဘူးပေါ့အခက်ခဲကဘလောက်ပဲကြုံဝကြုံဝဘလောက်ပဲများများသူကအဲအခက်ခဲချားထဲမှာကိုတဘာဝကိုတဘာဝအတိုင်းမြင်ပြီးတော့ဘယ်သူကမှအပြစ်မတင်ပဲနဲ့တဘာဝအတိုင်းပဲလက်ခံကိုယုံထားတဲ့သူကကိုယ့်ဘောမှာတက်စာပေါက်သွားတယ်ဒါလည်းခက်ခဲမှုတစ်ခုပဲယုံကြည်လို့အပ်လိုက်တဲ့အရာတွေဆုံးရှုံးသွားတယ်ပေါ့ဒါလည်းအခက်ခဲတစ်ခုပဲဘာပြန်လုံနိုင်လဲပြန်ရအောင်ယူနိုင်သလားယူလို့ရရင်ယူယူလို့မရရင်ရောအလောင်းခံမလား
Long ni dia kahjaro, pa jauh selai solo. Tukelu ko aisyin nanti doai, apa yang cakap ubah sih de? Lolo lala, tiada mamahu, nyengjan zua, tiada mamahu. Bibi doa kita, bibi dar kisah ni ko, kena kena piama buah bene. Oh, lolo le meyaro ku solusin, lakhan lay buah lolo le. Ke, di ni thagaro, songsong doa raga, songsong doa bi, nanti jayin, ma songsong buah ye jide. Piasida raga piasida bi, nanti jadi mempiasia on tengen tapu be ye jere, bawa raga ne biro, tengah zaju lai bi, si belu ne doa mle sore, ko ne ni ko ko sha bi, ko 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 pian tem biro, senjanya ne be sa doa bo be, erodi ke keri ko yang saya bawa nyan si bolu re, tiji bolu re sora doa tuil, tiji bolu re sora. Tamari ya nai me, tamatha wibatana tiari ko pamiya adhuare. Tamari ya mal eh sega nying ni ma, sega cima, tiji desi nying dada desi ni ma, di akhir ye, di wibatana ye apie ko syadui la, mahun syamdui, moha pone pei. Ini moha ko pei balai nai bo, moha ko pun tau balai nai bo. Jadi ma kaya me dia, tamari ne nyan ne pian kaya me. Jero, tadi tahu jero, uria saya jero, atau deh, loko tapa wari ko amanai mio, yoko cire, cire ya kama, sakunaru bandai dawa, obisandi, babaka, agudala, teratengkaba, tanjozania, miasine, sene, sone cema, yoma do, agudu tiari, kanyita do tiari, tanjozan tiari, pichar, pichar ya kama, kuwa belu nemi dalelu, senje ame. Dengan begitu diwadai di nafas hati, tuhan di pelarai tempat yang aku lakukan lagi, masuk, na winori di, tuhku mampir pihapu, na pihadi kerodi, kendoa awam lagu, na anak bangun kami di, nanti cingpian mampir awam, macuazahu, macuazahu tu tanda maba pihle, perihaya mi kudle hitam mi kudu tiari kani, soyuk tuare, eri pogo ha, soyuk de pogo, eri pogo ha. Poye poye, senyap nyala me pogo, poye poye, keke nyala me pogo. Tu mana me ya naib, tamari me ya naib. Tu ka, ni ada me, yari ne pada bi, pelarai aku tu re, ulakhan thare tu, kenya omelu, aku tu zora bari le zora, kili thare be. Lobari, senyap uji bi pade lobari ulakhan thare, senyap uji bi pade thoda thare ulakhan thare. Di asing jauh berpihak dengan dua way main memori ko lakukan tarik. Di asing jauh pihak mana ko lakukan tarik. Di asing ko cibir berpihak pogo zui atau wazui ni ada lu tena. Ayu ayu alway suari lakukan tarik. Kenapa awam lupa? Macam apa? Di roti pogo mah kudu dia ada soyu tuan. Akak akak pihak tanah ni kan malu naib poyu poyu net tuan. Di dalam ni, nane, atau ni nata ni jahre, loga juga le, sekarang piora loga solo, ko ajaong ko hok dalle piora jahre, mahok dalle piora jahre, piora sekarang itu ko kau lagi seguin jahre, lagi nata ni, nata bi dan kau nata piora le, tak cuan ni dabe, tu ajaong kau nata piora le soin, sama cebia tau, wandan, tu ajaong makau mulu piora dan jalu sih, senilong mata mayapse, doa dari tua. Saya makan ni pih, tu apa pih lari, ari agu tu riu, lakukan dah. Atau ni naatang naatang, bi sekarang ni naatang biro, agu tu riu, lakukan dah. Kenapa malu? Kenapa malu dia tu aja malu? Tu mah agu tu dia pih kui maya, nyan le mabo, moha nyan tuar, moha phong biro, ati dia mawenau, tati dia mawenau. Amiera, mimo, tuwe, pulang mune, nebi. Akak heri pada nariya po po biro be cilam, peroma lola desingnya nenai mama hau. Anak ayah taru le di time, tercuk anak gum memori, tercuk ayah taru gum memori. Dilo anak do ayah taru ne pada biro le, pien pien dan dan tung pien tete sayai si datu nyuri le si de, terus dua solusi ano. Anak kong kong ayah taru kong kong ne tuin, memori memori kili da, tama de loba. Raga thago tu lakhan thare. Makamu sebanyak orang le, hari ayam ne badabi,
อันนั้นด้วยยาตาเรนนั้นปัตตาบีดอดาถวัดเลยที่ดอดาหัวตัวลักขันตาเลยสับปัวเลยเก่งเอามาลงน้องจะยังพยายามพิจารณาโจ้จ้าวขณะกูเนี่ยที่ด้วยมืออายุเนี่ยที่ยังเลยตัวใจด่านเนี่ยที่เจนน์ตัวไม่ใจด่านเนี่ยที่ดอดาถวัดใจเดียวเวสาเวียนเจนน์ตัวไม่ใจเดียวเวสาเวียนดอดาถวัดเลยที่รู้มิวเนียทางเงินเนี่ยตัวใจเดียวเนียทางเงินบอกมาทายายเจนน์ตัวไม่ใจเดียวเนียทางเงินเนี่ย ทายาทอดาทวนไอ้พี่ลาเร่ล้อบ้าพี่ไรทอดาพี่ไรแต่ชาดอกกิลิดาเร่โมหะมานะเดทิสารกิลิดาเร่พี่อากงเล็กขันดาเร่นับภาษาที่มาส่งน่าวินอดีดีเก่งเอามาลูกมาเบลมาพี่ผู้น่าพี่ดีกระโดดีเก่งเอามาลูกน่าอนาบ้าวงกเมดีน้องดีใจมาพี่เสียจริงกูไม่ยอมไอ้รู้ไอ้ปู่กูก็ปริหายามีกูตเลยฮิตทำไมฮิ กูดูที่อะไรกันเนี่ยสอยตัวอะไรพี่ตาหน้าเรียบจีลาเลยโอเคเคยรีบมีอะไรกี่เลดานจะพี่ต่อโอเคเคยมีอะไรกูเป็นเล่าตัวตาเนี่ยตาเลยตัวตั้มเมรีพอมาจีตาชีรีพอมาจีเส้นเจียร์กูนับตาเดตาชีรีพอมากูเป็นเล่าเช่นเช่นมุ่งเจเน่เป็นเล่าตรงปัตตานี่ตาเลยเป็นเล่าตรงเซเวนซานี่ตาเลยตั้มเมจีสีเรียนเป็นตาบีโรเลยกูเย เสวนสามุกเปล่ามีอะไรแต่เลยเน้นเสวนสายเน้นเสวนทุกข์ขยับเลยมีอะไรเสวนสายมีอะไรเสวนทุกข์ขยับเลยแล้วตัวเอริสเสวนทุกข์ขยับเสียเลยกิเลสอะไรกูปวานี่เลยลักขันทาร์เรตัวเจ้ากูตัวเดียกันเนี่ยสอยตัวไปถ้าเป็นแม่ที่เข้าเข้าเรื่องจารมาเอเจนต์ส่วนนี้นั่งดูเรื่องบัลลูรูเรื่องเลยส่วนแล้วก็ดำส่วนเลยลาลาบายาเนี่ยไม่ลาลาบามายาเนี่ยไม่ยาบุ ฉันยังไม่ยังไม่ยังไม่เที่ยวเที่ยวยังไม่ยังไม่ชีจูขยันขยันขยันไหมแกยังขยันเลยเนี่ยแกยังขยันไหมฉันตายฉันตายไหมเสียงยังเสียงยังไหมป่านนี้เป็นจงจงตัวก็ตาดีคนนี้พี่สงสารมาตรงมาลงนี่ไหนเลยพอจะมาตรงมาลงนี่ไหนเดี๋ยวสิล่ะเมื่อสิ้นเสียงกูมีนู่นเลยอากูตัวพี่มาขังอากูตัวพี่แม่เจ้าเนี่ยพี่ลาเรอากูตัวกูตัวส่งไปเลยแล้วขังมาทาง แล้วขันมาทาวุส่งไปไล่เดเผาไปไล่เดเก่งเอาเราไปไล่เดน้องเดจิ้งพี่มาพี่เอาโจ้ซาเดที่รู้ตัวกูตัวกันเลยมาสู้อยู่ผู้ตัวมีอะไรเส้นจังตัวมาเข้าเข้มชิวจะต้องนำมาชิวอามาดันเส้นจังไล่เดเส้นดียูเดียตตตตตพี่ดีขนาดพี่เวขนาดพี่ดีปกุเลมะฮู้ตัดตัวเลมะฮู้งาอุซาเลมะฮู้งาเลมะฮู้งาอัตเลมะฮู้ลูกมีเนี่ยอะไรเส้นกูไอ้ใจเส้นจันเนี่ย พี่ลูกเชนอัตนาหน้าท้องบีโร่สกาวรีหน้าท้องบีโร่อัตนาสุราตัดทายงยุกตัดตาพี่เด้ปกุเลมะฮบุตัดตัวเลมะฮบุขณะพี่บีขณะพี่ตางาอุสาเลมะฮบุงาเลมะฮบุงาอัตเลมะฮบุอัตนาดีมันมีเอตัวเดียตัดตาพี่เด้ลูกเส้นเจนโร่อากุดูมาพี่บุอัตนาโกน้าท้องบีตัวกาอากุดูเรโกและขามาทาวส่งไปไล่เด้ เผาไปเลยเก่งเอาเราไปเลยน้องดีเจนตู้สิมาอัตนาเนี่ยปัตตาบีอากูตัวมาเผาโจ้จ้าเลยที่เราตัวกูตัวเดียกันมาสู้อยู่อัตนาเจ้าตัวมาพิจารณาไม่ชีโร่อัตนาเจ้าตัวมาเข้าเข้มชีโร่กูกูตัวอายุเนี่ยกูเนี่ยไหนตัวเลยที่รู้ไหมอายุเดียร์เนี่ยที่เด็กใช่ไหมกูรู้ไอ้ยังจะเนี่ยไหนเด็กปกุมีวะเข้าเข้าเรื่องจามาเมียร์เซนพี่เนี่ยมา เพื่อยามาส่วนนี้สวัสดีอาหัวตัวเลยกูไปนำมาหูเดียวตัวเจ้าส่งไปยกูตัวเดียวนี่แม่ส่วนยังยกจังเหล่าไหมยกูงาส่วนตัวส่วนนี้ส่วนนี้แม่ส่วนยังที่ยกจังเหล่าไหมข้าจะมึงเวรนาโก้ตัวเดียวนี่แม่ส่วนยังเวรนาเจ้าเหล่าไหมเวรนาโก้งาส่วนตัวส่วนนี้ส่วนนี้ที่เวรนาเจ้าเหล่าเลยไหมเตียงยาโก้งาส่วนตัวส่วนนี้ส่วนนี้เตียงยาเจ้าเหล่าไหม เตียงยาโก้มันมีเอตัวเดียดาพี่เต้นาเดียดาตาตาพี่เต้ลูกเส้นจีหลังจวนมุ่งยิงเลยข้างหน้าว่าจะลงที่ใดรอยกจังเลยมาลองบุข้างซ้ายมุ่งจังเลยมาลองบุมาตามุ่งจังเลยมาลองบุเสียดนะเสียโสมุ่งเต็งขาราจังเลยมาลองบุติเสวิญญาณาจังเลยมาลองบุอันนี้มันมาได้ไหมที่ข้างหน้าว่าเตียโก้เส้นเยลูเลยจะจานานาตีเลยพาจังเลยมันมีเอลูเส้นเยลูอยู่ กูมาไปบูสุรากูเลยจะชนะนามยันพระเจ้าเลยอาจารย์ศิลป์ปอดอ
အကျိုးတရားတွေဒါဖြစ်တယ်အကြောင်းချုပ်ရင်ချုပ်သွားလိမ့်မယ်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ခန္ဓာ၅ပါးနဲ့ပတ်သက်၍ပုဂ္ဂိုလ်တတ္တဝါဆိုတာတွေနဲ့ပတ်သက်၍တသီတမေအရာတွေကြောင့်ပတ်သက်၍မလောင်တော့ငါဥစ္စာမဟုတ်ဘူးလို့ဆင်ခြင်နိုင်တယ်မြတ်စွာဘုရားဥပမာပေးတာကတော့ချက်သားတို့ဒီအကြောင်းဝင်အတွဲမှာရှိတဲ့မြတ်တွေတည့်ရွယ်တွေတည်ခိုင်းတွေကို အဲ့ဒီကိန်း၆တွေကိုအမိုက်တွေကိုသူများတွေလာယူသွားရင်ဘယ်လိုခံစားရလဲဘယ်လိုမှမခံစားရပါဗျာတကယ်လို့သူများတွေကဒီကြောင်းဝင်တဲ့ကမြတ်တွေအမိုက်တွေတိခတ်တဲ့ကြောင်းတွေကိုမီးပုံရှုံရောဘယ်လိုခံစားရမှာလဲဘယ်လိုမှမခံစားရပါဖလားဗျာဒါကြောင့်လဲဆိုတော့ကိုယ်ဥစ္စာမဟုတ်လို့ပါဟုတ်တယ်ဒါကြောင့်အဲ့ဒီခန္ဓာ၅ပါးတရားကိုလေကိုမပိုင်ဘူးလို့ ကိုယ်ဥစ္စာမဟုတ်ဘူးလို့စင်ကြယ်လိုက်ရုပ်ဖောက်ပြန်လို့လဲသူမှစိတ်ဒုက္ခမရှိဘူးဝေဒနာဖောက်ပြန်လို့လဲစိတ်ဒုက္ခမရှိပဲအေးချမ်းစွာနေနိုင်တယ်တင်ညာဖောက်ပြန်လို့လဲစိတ်ဒုက္ခမရှိပဲအေးချမ်းစွာနေနိုင်တယ်သင်္ခါရဖောက်ပြန်လို့လဲစိတ်ဒုက္ခမရှိပဲအေးချမ်းစွာနေနိုင်တယ်ဝိညာဏဖောက်ပြန်လို့လဲစိတ်ဒုက္ခမရှိပဲအေးချမ်းစွာနေနိုင်တယ်ဖြစ်ရမယ်တဘောကဖြစ်မှာပဲပ
ဖြစ်ခြင်းပြတ်ခြင်းကိုလည်းမြင်တယ်လို့မမြဲခြင်းကိုလည်းမြင်တယ်ဆင်းရဲခြင်းကိုလည်းမြင်တယ်အဆိုးမရခြင်းကိုလည်းမြင်တယ်နာမမငါဥစ္စာမဟုတ်ဘူးလို့လည်းမြင်တယ်နာမေသောနေသောဟာမသမိတ်ငါမဟုတ်ဘူးလို့လည်းမြင်တယ်နာမေသောအတ္တငါအတ္တမဟုတ်ဘူးလို့လည်းမြင်တယ်အမှန်တိုင်းအမြဲမြင်နေတဲ့အတွက်ကြောင့်မလို့ဒီလောကမှာရှိသမျှသင်္ခါရတရားတို့ကိုညီငွေလာမတတ်မှတ်တော့တတ်မှတ်မှုမရှိဘူးဆိုမှတော့ကိလေသာကနေလွတ်တယ်လောဘမဖြစ်ဘူးဒေါသမဖြစ်ဘူးမောဟမာနဒိဋ္ဌိမဖြစ်ဘူးဝိသိကိစ္စမဖြစ်ဘူးထိနာမဖြစ်ဘူးပြီးတော့စိတ်ပြန်ခြင်းဥဒ္ဒေသမဖြစ်ဘူးအာဟိရိကအနုတ္တပမဖြစ်ဘူးမရှက်ခြင်းမကြောက်ခြင်းဆိုတဲ့သဘောတရားတွေမပေါ်လာတော့ကိလေသာတွေငြိမ်းနေတဲ့အတွက်ကြောင့်မလို့သူကမျက်စိနဲ့အစဉ်ကိုမြင်တဲ့အချိန်မှာရုပ်မာတဲ့အကုသိုလ်တွေတန်ရောစဉ်တွေမဖြစ်ရတော့ဘူးသူကအဲ့ဒီကိလေသာတွေကိုနိုင်သွားတယ်ကိလေသာကိုအနိုင်ယူနိုင်သွားတယ်ဒါတော့တကယ်လို့အဲ့လိုမဟုတ်ဘူးဆိုလို့ရှိရင်ကိလေသာကသူ့ကိုပြန်ပြီးတော့နိုင်နေသူကအနိုင်မရဘူးအဲ့ဒီလိုနဲ့ဒီဘဝမှာဒီပုဂ္ဂိုလ်ဟာအခက်ခဲဆိုတဲ့ကြားထဲမှာနေတယ်ကိလေသာနှိမ့်ဆက်မှုမခံရဘူးလောကကို तू ကပြန်နိုင်တယ်အခက်ခဲကို तू ကပြန်ပြီးတော့နိုင်တယ်လူတိုင်းကြုံရတဲ့အခက်ခဲကိုတယောက်တည်းကြုံတာမဟုတ်ဘူးပြီးတော့ तू ကျင့်ထားတဲ့တရားကြောင့်စိတ်တက်ကခိုင်ပါတယ်တမာရိယရောက်ရက်ခတ်သောစိတ်မဟုတ်ဘူးပြန့်လွင့်သောစိတ်မဟုတ်ဘူးမတည်ကြည်သောစိတ်မဟုတ်ဘူးတည်ကြည်သောစိတ်ကိုအမြဲရတယ်အဲ့တည်ငြိမ်မှုနဲ့လောကကိုအနိုင်ယူတယ်တည်ငြိမ်မှုနဲ့အခက်ခဲကိုဖြေရှင်းတယ်အဲ့တည်ငြိမ်မှုဘယ်ရရလဲတရားကျင့်ကြံခြင်းကရသမထပွားများရင်းနဲ့တည်ငြိမ်မှုရတယ်ဝိပဿနာစင်ခြင်းရင်းနဲ့တည်ငြိမ်မှုကိုရတယ်တည်ငြိမ်မှုမရှိရင်လျှက်ပေါ်လော်လီတယ်လို့ခေါ်တယ်ပြောခဲ့ပြီးတဲ့အတိုင်းအစင်းမြင်လဲတုံလှုပ်အတန်ကြာလဲတုံလှုပ်တယ်အနံ့ရလဲတုံလှုပ်တယ်အရသာရလဲတုံလှုပ်တယ်ထိတွေ့မှုတွေနဲ့ထိတွေ့ရလဲတုံလှုပ်တယ်။ဘာနဲ့ထိတုံလှုပ်တယ်။အဲ့ဒီလိုတုံလှုပ်နေတဲ့ပုဂ္ဂိုလ်ကတော့ဒီလောကထဲမှာနေပြမဲ့ဒုက္ခတွေပြဿနာတွေပို့ပြီးတော့များများနဲ့ကြုံနေမဲ့သူပဲ။တည်ငြိမ်နေတဲ့သူတယောက်တည်းသူကိုယ်တိုင်ရဲ့တည်ငြိမ်မှုကအာငြိမ်နေတဲ့သူတယောက်ကိုရန်သူသည်တောင်းတတယုံမထီရဘူးလန့်တယ်။သူ့တမာတိကသူ့ရဲ့အကာအကွယ်ပဲသူ့ရဲ့တမာရိယသူ့ရဲ့အားပဲဘယ်ကိစ္စကိုပဲကြုံရကြုံရခဏဖြစ်ပြီးခဏပြတ်သွားမယ်တရားပါလားဆင်ခြင်လိုက်တာနဲ့ဒီဒီငြိမ်ငြိမ်ရင်ဆန်းနိုင်မယ်ဒါကိုလုံးဝမယ်ဆိုလုံးမယ်မဖြစ်မနေသွားမယ်ဆိုသွားမယ်အခက်ခဲပြဿနာကိုမရှောင်ဘူးထိတ်တိုက်ပဲရင်ဆိုင်တွေ့အခက်ခဲတွေပြဿနာတွေဆိုတာရှောင်လို့ရတဲ့အရာလည်းမဟုတ်ဒီမှာရှောင်ရင်ဟိုမှာတွေ့မယ်
Di ni agan ni cawan, huni yang matu ini, huni agan ni cawan, naut ni yang matu ini. Kalau kekay rupiah tu naru sura, cawan lu lu tua ramu mahuk. Tidak ijen san, pesen biru cawpia ya. Di lu cawpia naik bodoh tu, daya wanza si bodoh ni. Aik daya wanza kain ni bodoh tu, acehi maju, tadi malu pun bodoh ni. Amiran uria sain ni biru, amiran tadi ni ni dah tu. Di kiri dah yang tu go naik dulu. Akak kah sura, senyai juga le, jualan ni. Senyai janda ya aku, jualan janda solo senyai lo. Tamari ya aku lure sura utah biru biru janda. Di lo senyai cukup ya tu aja, senyai aku, tegak aro senyai ka jual ni dah. Kau pengunjung masih demi apa senyai be, jauh na dah be si ni dah. Di senyai deh madu ka senyai ka lo awn ni dah sura, tu aja mu masih awn ni dah aku biru lah. Adi senyap aku tu tu, pertama kakek be, aku kakek lu mami aku, daria mami senyap papi aku daria lu senjena tu aja, sikap terukan ilun, lawa mereka sama lu lawa, pesenya mereka sama lu pesenya, tapi melangjuan suam aku, kakek re ma tinjai ni de, tetapi nari cara ma tinjai ni de, tu ma, dama kong a daya kong a. Dhamma tati, daya tati, tumma shinere. Bhelu luka, bhelu pongsam yone be phyayang, phyayang, khana ne pyame yaave, senjian laikta ne, mamma mo. Ngui pongji palau phyayang biro be sway sway, thariya khana ta tiri yaare lo senjian laikta ne, mamma mo. Pyasiya pyasijang palau be koko chan chan, pyatana pibu palau be choza choza, khana ta tiri, khana ta pyato ayamya solo, tu lekwe, tu maya re ma. Kumacau, aman orang kumian ni dah. Tiada ni sega, loka ku aman orang mian ni. Tepat tu ye, jodha cie, majodha cie, sahdi rogo le. Tiada ni dah, bahagama lojen si masih le, ane yatane, jenai le cima, awang ni doa le. Tugu, tu lepas le zalo meyau. Tu di le, akak akak tuen ni kumacau, piatana tuen ni kumacau. Kau-kauan lassi jauh ni dek kekeru kau ramah, papa sewa, siensai ni dek, papa sewa, jopian ni dek. Bahasa ni dah terbawa. Di terbawa tu jaga luaran jauh ni, kau dia ada jauh ramah. Pecah jauh si lalu pecah ni bi, ni ni le lagawe, ni lu kekeru bilai dua resor ramah siu. Ta oh ni lu kekeru bilai dua resor ramah siu, siensai pelajar. Ari piatan asuh le, tapi waktu dia agalah di time be, ngono lu piatan api le dua ratus orang masih. Gula si cium ni ada piatan, gula si cium ni ada akak kaya. Tadi yang saya lagi roma, ni ane siang biro, tadi ni ni yang saya dua roma. Kaya le akalah si kau si me, macam kaya le akalah si kau si me. Kaya aje, macam kaya aje soalale, cium ni siapa lu, dah loka dah ma, dua ku dua ma, cium ku cium ma. Dhamma tati muhita yungbe. Chungwa me teyati, achang shin chungme lu, sinjian tha yungbe. Bari be chung chung. O mu ne chung ma la, na mu ne chung ma la, te mu ne chung ma la. Yoyo dana yin sa la yin do, tong lo tama pyepe me, gu kere gu ka, chotin sinjian biro, teya pwa miya tha me. Sinjian tha re so la, lo ka jima shi ni tamya, Kau ni betul ni demi apa? Ni demi apa ajar ya? Asyik jadi asyik lagi juga, tak asyik juga lagi. Air asyik juga ya, mana asyik ya? Pahpian jamah. Di bawah ini jenis itu kalau kama sekali biar ni jala, tak ada ni juga. Air ada ni ya le? Cucu sekali biar biar, gaya sekali biar biar, ada ha tak dah yang juk tak tak ber. Kenapa sih kenapa biar? Pahpian mesti ajar juga. Senjian dah, aku kerja senjian dah. Anak, ayah dah, adik dua, adik jangan dah mayo. Dah dia ayo alung ha, kenapa bi, kenapa? Baca malu dong lom ni malay. Baca malu erat ini pada bi cangca sayi ni malay. Kau kah biasanya dah le, cangjian cang lah. Ma biasanya le, cangjian ma cang lah. Kalau cang si, cang ma be. Jauh sen jauh ni siapa lemah lo? Tiada, amian sen jenbiro.
mien le mien ti ka mya cha le cha ti ka mya nan le nan ti ka mya sa le sa ti ka mya aya da ti ra aya da ti ka mya thi le thi ti ka mya twe le twe ti ka mya twa le twa ti ka mya yan yan le yat ti ka mya be thai le thai ti ka mya liang yan le liang ti ka mya chi chin mong chin ne ma nyi bu chai chin ma chai chin do ne ma nyi bu a le a la a tin a bian shu bi ubhikha ne nei nai ne ngin chan bi tu ma a khat khe so la ta man phit twa bi te be ko daw ma chao ma lan yin sain twa ma naw song thot taw wan ta ko daw tadi daya phin myin bi lo te ya me tu ro kaung logaran so da tu atwa ton lou sia ma hout daw tabawa daya ta khu mya da da chao myin le ma ton lou bu nain le a ma nge bu phit chin pyet chin na khu yin sain nei ya de daya dwe chi tat tat phit de daya ati yin jet la de a kha logaran ko ma ton ma lou yin sain la nai lein me a ri pauk ko a khat khe rwe cha ma ti ngain soa nei nai lein me a khat khe mya pyatana mya ko တင်းငိမ့်စွာဖြည့်ရှင်းနိုင်လိမ့်မယ်ဒါဟာတရားအားထုတ်တဲ့သူတစ်ယောက်ရဲ့စွမ်းအားတစ်ခုပဲဒါကြောင့်မလို့တရားနာသူအပေါင်းသူတော်ကောင်းတို့သည်ကြုံနေရတဲ့ဆင်းရဲခြင်းဒုက္ခတရားတွေကိုဆင်းရဲတွေပါလားလို့အမှန်တိုင်းမြင်နိုင်ကြ၍ဆင်းရဲရဲ့အကြောင်းတရားဖြစ်သောသဘောတရားတွေကိုပယ်နိုင်ကြကဆင်းရဲချုပ်မှုဒုက္ခချုပ်မှုကိုတွေ့ကြုံမျက်မှောက်ပြုနိုင်ကြ၍ဒုက္ခချုပ်ဖို့ရအတွက်ကျင့်ကြံရမယ်အကျင့်စဉ်တွေကိုလည်းကျင့်နိုင်ကြပါငြိမ်းချမ်းကြပါစေလို့ဆုတောင်းပေးတယ်အားလုံးနိဗ္ဗာန်မျက်မှောက်ပြုနိုင်သောသူတော်ကောင်းသူတော်များများဖြစ်နိုင်ကြပါစေကုန်သတည်း